တကယ်ကိုနည်းနည်းလေးမှမနာခဲ့ညောင်မေကိုလေးမှာပြကျွန်တော်ရင်းပေးသွားတယ်တနေ့တော့ကိုရိုးရပေါင်းဖက်ကြမှာပါညောင်မေကိုလေးမှာခုတော့လိန်ငိုင်းနဲ့ပြောသွားတယ်အတကားရီကိုတော့လုတ်ပြေးရမှာလားကိုပြောခဲ့တဲ့ပန်းလေးဟာနောက်ရင်ခွေမှာတော့တွေ့ထလာကိုတော့ခီးဆိုင်ပါတော့စိတ်ပူလို့ပါကလေးလေးဟာတန်ရရင်မပေးတော့လဲနေနိုင်နေပြီအစ်စေကွာနောက်ထပ်မင်းသူနဲ့တွေ့မင်းပြောဖို့ကအထီးကကြနာကျင်ငါဘယ်လိုမှမသိပါသူလက်တွဲရှောက်ခဲ့ဘူးတဲ့လမ်းလေးအိမ်ပြန်ချင်းနေရပါဘူးကိုမင်းစွာနမ်းနေဘူးတဲ့ငါကိုယ်တိုင်ပြိုးခဲ့ဘူးတဲ့ပန်းကလေးဖောက်ပြန်မှုဆိုတဲ့ဒီခင်ကြီးတွေမှာငါဘယ်သူကိုယုံကြည်ရမလဲမာယာများတဲ့ချစ်ခရီးလမ်းမှာဒီအလွမ်းတွေကိုပြေဖို့ရင်းနေ